အားလုံးမင်္ဂလာပါငယ်ချစ်ပုံမြင်ဖင်ဂါစတိုင်ကရက်တာကျူတူရီရဲ့အပိုင်း၄ရာနေပြန်နေကြိုဆိုပါရဲကျွန်တော်ကတော့ဖြိုးမော်ပါခင်ဗျပြီးခဲ့တဲ့အပိုင်း၃ဗီဒီယိုမကြည့်ရသေးဘူးဆိုရင်တော့ကျွန်တော်ဒီဗီဒီယိုရဲ့ description အောက်မှာချပေးထားတဲ့ link ကနေလည်းဝင်ကြည့်လို့ရသလိုကျွန်တော်ဒီ bottom ဒီနေ့ကတော့ဘာနဲ့မဲ့36တည်းရဆာမယ်ဘာနဲ့မဲ့36တည်းရခေတာဒီရမှာကျွန်တော်တို့ဒီ6ကျိုး8ကွက်ပေါ့နော်6ကျိုး8ကွက်ရ6ကျိုး8ကွက်ကျွန်တော်လည်းညွှန်းနေဖြစ်တယ်ပြီးရင်ဒီ1ကျိုး10ကွက်ဒီကျိုး10ကွက်ကိုကျွန်တော်လည်းသန်းနေဖြစ်ထားတယ်အဲ့2ကျိုးကိုပို့ပြီးဆွဲမယ်ပြီးရောင်းရင် ပြီးရင်ဒီဒီဟိုပါပေါ့နော်တစ်ကျိုးဆယ်ကွက်ကိုသုံးကားဆက်လိုက်ကြည့်မယ်ဒီလိုဖြစ်သွားမယ်ပြီးရင် slab ရိုက်မယ် slab ရိုက်ပြီးကျွန်တော်တို့တစ်ကျိုးခုနှစ်ကွက်ကိုကျွန်တော်လည်းညွှန်းနဲ့လာထောက်ပြီးတည်မယ်ပြီးရင်တစ်ကျိုးရှစ်ကွက်ကိုလက်ကလိုင်နဲ့ထောက်ပြီးတည်မယ်ခေတော့အဲ့နာဒီလိုဖြစ်သွားမယ်ပြီးရင်တစ်ကျိုးချောက်ကျိုးရှစ်ကွက်ချောက်ကျိုးရှစ်ကွက်ကိုကျွန်တော်လည်းညွှန
slap ရရင်လည်းကျွန်တော်ဒီ2ချိုး8ခွက်ပေါ့2ချိုး8ခွက်ကျွန်တော်လက်ခဏနေဖိထားတယ်2ချိုး8ခွက်ကိုထည့်အောင်ဒီမယ်ပြီးရင်3ချိုး2ချိုးပြန်ဒီမယ်အဲ့တော့အိမ်နာလေးတို့ပြောင်းအောင်မယ်ဒါဆိုရင်အိမ်ဘာကိုပြတ်တိမယ်ဆိုရင်ပြီးရရင်နောက်တစ်ပါးကခေရာတီးရမှာဒီအပေါ်6ကျိုး9ကွက်ဖြစ်သွားမယ်လက်ညှိုးနဲ့ပဲကျွန်တော်ဖိထားတယ်အောက်ဆုံး1ကျိုး9ကွက်ကိုတော့ကျွန်တော်လက်ကလင်နဲ့ဖိတယ်အိမ်2ကျိုးကိုပြန်ဆွဲမယ်ပြီးရင်3ကျိုး2ကျိုးတီးမယ်ပြီးရင် slap ရိုက်မယ်စလပ်ပြိုင်နဲ့ဒီ2ချိုး2ချိုးကိုထည့်အောင်တည်မယ်ပြီးရင်3ချိုး2ချိုးကိုထပ်တည်မယ်အဲ့တော့အိမ်နာတွေလိုပြောအောင်မယ်ပြီးရရင်ဒီ6ချိုး9ကွက်ရယ်1ချိုး10ကွက်ရယ်1ချိုး10ကွက်ကျွန်တော်လက်သန်းနဲ့ထောက်တယ်အိမ်2ချိုးကိုပူပြီးဆွဲမယ်ပြီးရင်1ချိုး8ကွက်1ချိုး8ကွက်ကိုကျွန်တော်လက်သွေးနဲ့ထောက်ပြီးတည်လိုက်တယ်ပြန် slap ပြိုင်မယ် slap ပြိုင်နဲ့ဒီအောက်ဆုံး1ချိုးဟို9ခွက်ကိုထိအောင်ထိမယ်အဲကျွန်တော်အဲ့ခါကျတော့ဟိုဟာနဲ့လက်ဟိုဟာနဲ့လက်ကလင်နဲ့ဖိထားတယ်ဒီချိုး9ခွက်ပြီးရင်ဒီ2ချိုး10ခွက်ကိုလက်သန်းနဲ့ထောက်ပြီးထိမယ်အိုကေဒါဆိုအိမ်နာကိုပြန်ထိမယ်ဆိုရင်ကေဒါဆိုအိမ်ဘာကိုပြန်ထိမယ်ဆိုရင်ပြီးရင်နောက်တစ်ပါးကဟေးရာတီးရမှာဒီအပေါ်ကတော့6ချိုး9ခွက်ပဲ6ချိုး9ခွက်ရယ်ပြီးရင်2ချိုး8ခွက်ပေါ့နော်2ချိုး8ခွက်ကိုကျွန်တော်လက်သွေးချွေနဲ့ဖိထားအဲ့2ချိုးကိုပူပြီးဆွဲမယ်ပြီးရင်3ချိုး10ခွက်3ချိုး10ခွက်ကိုကျွန်တော်လက်သန်းနဲ့ထောက်ပြီးတည်လိုက်တယ်ပြီးရင် slap ရိုက်မယ်စလပ်ပြိုင်နဲ့ဒီကျွန်တော်ဒီဟို2ချိုး8ခွက်ကိုထည့်အောင်ဒီမယ်ပြီးရင်ကျွန်တော်တို့ဒီ2ချိုး8ခွက်ကိုတစ်ချက်တီးလိုက်မယ်တီးပြီးရင်ဒီ2ချိုးရဲ့10ခွက်ကိုလက်သန်းနဲ့အမြန်လှမ်းပေါက်လိုက်မယ်နော်အဲ့တော့အိမ်နာဒီလိုဖြောက်ရမယ်ပြီးရင်ဒီအပေါ်က base ကဟိုပါပဲ6ချိုး9ခွက်ပဲ6ချိုး9ခွက်ရဲ့ဒီ2ချိုး8ခွက်ကိုပူပြီးဆွဲမယ်ပြီးရင်ဒီ3ချိုး10ခွက်ကိုတီးမယ်3ချိုး10ခွက်ကိုလက်သန်းနဲ့ထောက်ပြီးတီးပါတော့ပြီးရင် slap ပြန်မယ် slap ပြန်နဲ့ဒီဟို3ချိုး9ခွက်ကိုထည့်အောင်တီးမယ်ပြီးရင်3ချိုး9ခွက်ကိုလာတီးမယ်โอเคတော့အိမ်နာဒီလိုဖြစ်သွားမယ်အဲ့ဒါဆိုအိမ်ဘာကိုပြန်တည်မယ်ဆိုရင်
ပြီးတော့အရင်နောက်တစ်ပါးကဒီအရာဒီရမှာဒီအပေါ်က6ကျိုး8ကွက်ရယ်ဒီ1ကျိုး8ကွက်ရယ်ကိုပူပြီးတော့ဆွဲမယ်1ကျိုး8ကွက်ကိုကျွန်တော်လက်ခလင်နဲ့ဖိလိုက်ပါနော်ပူပြီးဆွဲမယ်ပြီးရင်3ကျိုး2ကျိုးတိမယ်ပြီးရင် slab ပြိုင်မယ် slab ပြိုင်နဲ့ဒီအောက်ဆုံး1ကျိုး8ကွက်ကိုထည့်အောင်တိမယ်ပြီးရင်ဒီ1ကျိုး10ကွက်ကို11နဲ့ထောက်ပြီးတည်လိုက်တယ်အဲ့တော့အိနာဒီလိုဖြစ်အောင်မယ်ပြီးွားရင်အပေါ်6ကျိုး8ကွက်ရယ်ဒီ1ကျိုး12ကွက်1ကျိုး12ကွက်ကိုကျွန်တော်ဟို11နဲ့ဖိထားတယ်အဲ့2ကျိုးကိုပူပြီးဆွဲမယ်ပြီးရင်3ကျိုး2ကျိုးတည်မယ်ပြီး slab ပြိုင် slab ပြိုင်နဲ့ဒီအောက်ဆုံး1ကျိုး12ကွက်ကိုထည့်အောင်တည်မယ်เนาะအဲ့တော့အိနာဒီလိုဖြစ်အောင်မယ်ဒါဆိုအိမ်ဘာကိုပြန်တီးမယ်ဆိုရင်ပြီးရင်နောက်တစ်ပါးကခုနကဒီပြခဲ့တဲ့ဘာနံပါတ်34နဲ့အတူတူပဲပေါ့နော်အဲ့ဒါကြတော့အဲ့တော့ကျွန်တော်မပြောတော့ဘူးနော်အဲ့ဒါတော့ပြီးနောက်တစ်ပါးကလည်းခုနကပြခဲ့တဲ့ဘာနံပါတ်35နဲ့အတူတူပဲပြန်နောက်တစ်ပါးကကေရာဒီရမှာကျွန်တော်တို့ဒီအပေါ်က6ကျိုး9ကွက်ရယ်ဒီ2ကျိုး8ကွက်2ကျိုး8ကွက်ကိုကျွန်တော်လက်သွေနဲ့ဖိထားတယ်အပေါ်ကတော့ဒီလက်ညှိုးနဲ့ဖိထားတယ်6ကျိုး9ကွက်ကိုနော်အဲ2ကျိုးကိုပူပြီးဆွဲမယ်ပြီးရင်လက်သန်းနဲ့ဒီ3ကျိုး10ကွက်ကိုထောက်ပြီးတည်လိမ့်မယ်ပြီး slab ပြိုက်မယ် slab ပြိုက်ပြီးရင်လည်းဒီ2ကျိုး8ကွက်ကိုထည့်အောင်တည်မယ်ပြခုနလိုပဲ2ကျိုး8ကိုတစ်ချက်တီးလိုက်မယ်တီးပြီးတာနဲ့ဒီလက်သန်းနဲ့2ကျိုးရဲ့10ကိုလှမ်းပေါက်လိုက်မယ်အမြန်ပေါ့နော်နောက်အဲ့တော့အိနာတွေလို့ပြောပါမယ်ပြီးရင်ဒီ6ကျိုး9ကွက်ရဲ့2ကျိုး8ကွက်ကိုပူပြီးဆွဲမယ်ပြီးရင်3ကျိုး2ကျိုးကိုတီးမယ်ပြီးရင်2ကျိုး1ကွက်ကိုတီးမယ်ပြီးရင်2ကျိုး3ကွက်ကိုတီးမယ်နော်အဲ့တော့အိနာဒီလိုဖြစ်အောင်မယ်โอเคဒါဆိုအိဘာကိုပြင်တီးမယ်ဆိုရင်ပြီးရင်နောက်လာတဲ့ verse ကကျွန်တော်တို့ဒီ tutorial ရဲ့အပိုင်းနှစ်မှာပါပြီးသားဟာဟာပဲပေါ့နော်အဲဒီနောက်မှာဆုံးသွားတယ်အဲ့ကျွန်တော် tutorial ရဲ့အပိုင်းနှစ်မှာပါပြီးသားဟာပဲเนาะအပိုင်းနှစ်ကိုမကြည့်ရသေးဘူးဆိုရင်လည်းကျွန်တော်ဒီ video description အောက်မှာ link ချပေးထားပါတယ်အဲ့အနေဝင်ကြည့်လို့ရပါတယ်အဲ့ဒါတော့ကျွန်တော်မပြောတော့ဘူးเนาะအဲ့ဒီ verse ကောဒီကျွန်တော်တို့ pre chorus လို့ခေါ်မှာเนาะ pre chorus ကိုလည်းကလည်းအဲ့ဒီအပိုင်းနှစ်မှာပါပြီးသားအဲ့ဟာပဲပေါ့เนาะဒီလိုအဲ့ဒါလည်းအပိုင်းနှစ်မှာပြောထားပြီးသားဆိုတော့ကျွန်တော်မပြောတော့ဘူးเนาะပြီးရင်လာမှာနောက်လာမဲ့ဟာ chorus ပေါ့เนาะ chorus ကလည်းအဲကျွန်တော်တို့အပိုင်း3မှာပါထားပြီးသားပဲဗောနော်အဲ့ဒါလည်းကျွန်တော်အပိုင်း3မှာပါထားပြီးသားဆိုတော့ကျွန်တော်မပြောတော့ဘူးเนาะအဲ့တော့အဲ့မှာ chorus မှာကျွန်တော်တို့တီးတဲ့ခါမှာဒီနောက်ဆုံးဗောနော်ဒီနားရောက်ပါတော့ဗောနော် chorus အဆုံးဒီနားဗောပထမတစ်ခါမှာတော့အဲ့လိုဒီလိုဆုံးသွားတယ်ဒီနောက်ဝင်သွားတယ်ဆိုလိုနေရာဝင်သွားတယ်နောက်ဒီနောက်တစ်ခါနောက်ဆုံး chorus နောက်ပိုင်း chorus မှာကြတော့ဒီနောက် chorus ကိုပဲပြန်ကြော့သွားတာပေါ့နော်အဲ့နောက်ဘာဒီလိုဘာဒီရလဲဆိုတော့ကျွန်တော်ဒီနောက် chorus ပြီးသွားတယ်ဒီနောက်ရောက်သွားမယ်အဲ့ဒါကြောင့်ကျွန်တော်၅ကျိုး၃ကွက်ရဲ့၂ကျိုး၁ကွက်ရဲ့ကိုပူပြီးဆွဲတယ်။ပြီးရင်၃ကျိုး၂ကျိုးတည်တယ်။ပြီးရင် slab ပြိုက်မယ်။ slab ပြိုက်နဲ့အောက်ဆုံးဒီဟို၁ကျိုး၂ကျိုးကိုထည့်အောင်တည်လိုက်မယ်။ပြီးရင်အဲ့လိုထိပြီးတာနဲ့ဒီလက်ညှိုးနဲ့ဒီ၁ကျိုး၁ကျိုးရဲ့၁ကွက်ကိုလှမ်းပေါက်လိုက်မယ်။နော်အဲ့တော့ဒီအိနာတို့ပြောအောင်မယ်။ပြီးွားရင်၆ကျိုး၃ကွက်ရဲ့ဒီ
ติจูตองกั่วကိုပူပြီးဆိုရင်ပြီးရင်3ချိုးလွှတ်ချိုးတီးမယ်ပြီးရင်အစွဲအာတิจူ9ခွပြောတာတิจူ9ခွအထင်အောင်တီးမယ်ပြီးရင်ဒီတิจူ9ခွကိုတီးမယ်เนาะအဲ့တော့အိနာဒီလိုပြောအောင်မယ်ပြီးရင်ဒီ chorus ကိုပဲ ไอ้หน้ามาดีหน้าบ่เนาะมันเกยเปียวอ่ะคอรัสกูหนักขาตีตาบ่เนาะไอ้หน้าขามาดุติยะเหมี่ยวคอรัสดิอะซงหน้ายောက်มาเว้ยไอ้หน้ายောက်มาพี่สรุปดิแคทเทกอรีโหจนเราทับปุ๊ดตาบ่เนาะปุ๊ดเลยสอ 1 2 3 and 4 ဆိုပြီးပုတ်လိုက်တယ် 1 2 3 and 4 ပြီးဒီဟိုပါပဲ ခုနကဒီကျွန်တော်ကိုရပ်စ်အပိုင်းမှာပါပြီးသားဟာပဲဗောနော်အဲ့နောက်ရောက်လာခါကျတော့ဒီအိပါကိုကျွန်တော်ပြောပြမယ်နော်အဲ့ဒီပါကျတော့ဒီတရားပါဒီ၅ချိုး၃ခွက်ရဲ့ ဒီ1ချိုး1ခွက်ကိုပူးဆွဲမယ်ပြီးရင်3ချိုးလွှတ်ချိုးတီးမယ်ပြီးရင်ဒီ2ချိုး1ခွက်ကိုတီးမယ်เนาะအဲ့တော့အိနာဒီလိုပြောအောင်မယ်ပြီးရောင်းရင်ဒီ5ချိုးဟို1ခွက်ပေါ့နော်5ချိုး1ခွက်ကိုကျွန်တော်လက်သန်းနဲ့ထောက်ပြီးတီးတယ်5ချိုး1ခွက်ကိုတီးမယ်ပြီးရင်3ချိုးလွှတ်ချိုးတီးမယ်ပြီးရင်ဒီ တิจူတิจွက်ကိုတီးမယ်တิจူတิจွက်ကိုကျွန်တော်လက်သန်းနဲ့ထောက်ထားတယ်ပြီးရင်ဒီ2ချိုး3ခွက်ကိုတီးမယ်2ချိုး3ခွက်ကိုကျွန်တော်လက်တิจွက်နဲ့ထောက်ထားတယ်เนาะအဲ့တော့အိနာဒီလိုပြောအောင်မယ်ဆိုတော့အိပါကိုပြန်တီးမယ်ဆိုရင်ပြီးရင်နောက်တစ်ပါးကโอเคအဲ့တော့ကျွန်တော်တို့ဒီ4ချိုးလွှတ်ချိုးရဲ့ ติจู3ခွက်ကိုဒီလိုပူပြီးတော့အရင်ဆွဲလိုက်မယ်ဆွဲပြီးတော့လည်းအမြန်ပေါ့နော်ဒီติจู3ခွက်ကနေ8ခွက်ထိကိုစလိုက်ဆွဲလိုက်မယ်ပြီးရင်ဒီติจู9ခွက်ကိုတီးမယ်ပြီးရင်2ချိုး8ခွက်ကိုတီးမယ်ပြီးရင်3ချိုး9ခွက်ကိုတီးမယ်เนาะအဲ့တော့အိနာဒီလိုပြောအောင်မယ် ပြီးရောင်းရင်ဒီဟို6ချိုး3ခွက်ရဲ့အောက်က1ချိုးလွှတ်ချိုးရဲ့ကိုပူပြီးဆွဲမယ်ပြီးရင်3ချိုးလွှတ်ချိုးတီးမယ်ပြီးရင်ဒီဟို2ချိုး3ခွက်ကိုလက်သန်းနဲ့ထောက်ပြီးတီးမယ်ပြီးရင်3ချိုးလွှတ်ချိုးထည့်တီးမယ်เนาะအဲ့တော့အိနာဒီလိုပြောအောင်မယ်โอเคအဲ့ဒါဆိုအိပါကိုပြန်တီးမယ်ဆိုရင် ပြီးတော့ဒီစီကော့ပေါ့နော်စီကော့ကိုတီးရမှာ၅ချိုး၃ခွက်ရဲ့၄ချိုး၂ခွက်၃ချိုး၂ချိုးဒီ၂ချိုး၁ခွက်၈ချိုးအားလုံးတို့လေးဆွဲလိုက်မယ်။โอเคဒါဆိုပြီးသွားပြီပေါ့နော်။โอเคအဲ့ဒါဆိုရင်ကျွန်တော်ရဲ့ဒီ tutorial video တွေကိုကြည့်ပြီးတော့ဒီသင်ရှင်းတွေကို like ဒီလိုအစီအပြေကြပါစေလို့ဆုတောင်းပေးပါရယ်။နောက်ရက်တွေမှာလည်းကျွန်တော်နောက်ထပ် finger sync cover song တွေ finger sync guitar tutorial တွေကို select တင်ပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel ကို subscribe လုပ်အောင်သူဆိုရင် subscribe လုပ်သွားပေးကြပါအောင်လို့ပြောချင်ပါတယ်ခင်ဗျ။ကြည့်ရှုအားပေးခဲ့ကြတဲ့ညီကိုများအားလုံးအထူးပဲကျေးဇူးတင်ရှိပါရယ်။နောက်ထပ် video မှာပြန်လည်းတွေ့ဆုံကြပါမယ်။အားလုံးကျေးဇူးပါခင်ဗျ။